ကြွက်ခုတ်တဲ့နွားတွေဟေးကောင်ကျမ်းဖတ်ကောင်းဆောင်မအားလားမင်းတို့ဖြစ်ရလေးတခုပြောပြရအောင်ဒလို့ကတခါကားပေါ့ကွာတောင်သူတူဦးဟာသူ့ရဲ့ခိုင်းတော်တကောင်လက်ကျိုးသွားလို့ပရိသတ်ဈေးကူဆရာဝန်သွားပင်တဲ့ရောင်ဝါလေအပြင်ဝသွားဖို့စိုက်ကဲနဲ့ထွက်လာအိမ်ချံဝအပေါက်မှာတွေးဆုံမိကြရောဘာကိစ္စလဲပေါ့ကျုပ်ရဲ့နှောင်းကလက်ကျိုးသွားလို့ဆရာကိုလာပင့်တာဘလို့ဖြစ်ပြီးလက်ကျိုးသွားတာလဲကြခိုးစင်မူကကြွက်ကိုတက်ခုတ်လို့ပြုတ်ကြပြီးလက်ကျိုးသွားတာပါဟာဗျာခမရနှောင်းနှောင်းအလုံးမဟုတ်ပဲကြောင်လုတ်သွားလို့တော့လက်ကျိုးတာတောင်နဲသေးတယ်ဒါပေမဲ့ကျုပ်လဲလောလောဆယ်မှာအားသေးပါဘူးပါတီယူနစ်အစည်းအဝေးရှိလို့သွားရအောင်မယ်ပြန်မှလာခဲ့မယ်ဆိုပြီးဆိုင်ကေကိုဘင်းကနေစီပြီးထွက်သွားပါရောဆိုလိုချင်တာကတော့ကွာနွားကလည်းနွားလုံးမလုံးပဲကြောင်လုံးလုံးဆရာဝန်ကလည်းကို့လုံးမလုံးပဲနဲ့နိုင်ငံရေးအလုပ်သွားလုံးနေတော့အစဉ်ပြေချုံးမွေးရမယ်ဖြစ်စင်ရကမောက်ကမဖြစ်ဗလချာရမ်းပြီးတော့ဖြစ်ချင်တာတွေဖြစ်ကုန်တာပေါ့ကွာအခုလေမင်းတို့လက်နက်ကင်စစ်တက်ဆိုတာပြည်သူတွေရဲ့အသက်အိုးအိမ်နဲ့နိုင်ငံတော်ရဲ့လုံခြုံရေးကိုတာဝန်ယူထားရတဲ့အဖွဲ့အစည်းမဟုတ်လားဒါဟုတ်ကိုတောင်ဝန်ကိုကြေပြုံအောင်မထမ်းဆောင်နိုင်ပဲမတန်မရာလက်နက်အားကိုးနဲ့နိုင်ငံတော်အာဏာကိုမတရားသိမ်းယူထားပြီးတော့ဝန်ကြီးချုပ်ယာရုရယူထားရုံမကယာယီသမရတာဝန်ကိုပါရယူထားလိုက်တော့နွားကကြွက်ခုတ်တဲ့အလုပ်ကိုလုပ်သလိုဖြစ်မနေဘူးလားဒီတော့လက်ကျိုးရတယ်ဆိုတာစမ်းကြဲတဲ့ဖြစ်ရမဟုတ်ပေဘူးဒါဟုမှအမှန်မရှိပဲမမကန်ကန်ကြွက်ခုတ်တဲ့အလုပ်ဆက်လုပ်နေုံမယ်ဆိုရင်လက်ပါမကခြေထောက်တွေပါကျိုးကုန်မယ်ဆိုတာအသေးချာပဲနောက်ဆုံးရလက်ကတော့သုံးစားမရတဲ့နွားတွေဟာတားတက်ယုံမှာနေထိတန်သွားကြပြီလိမ့်မယ်တကယ်တော့ဒီနိုင်ငံမှာနွားအလုံးမဟုတ်တဲ့ကြွက်ခုတ်တဲ့အလုံးလုတ်ခဲ့ကြတာလူယုံမှာအကြမ်းဖက်ကောင်းဆောင်မအားလိုက်မင်းဟာအခုမှပထမဦးဆုံးစွန့်ဦးတီထွင်ခဲ့တာမဟုတ်ပါဘူးကွမင်းအဖဘုံနေဝင်းက1962ခုနှစ်ကလေးကအစပြုခဲ့တာနေပေါင်း60တောင်ကျော်လာခဲ့ပေါ့ဦးဆုံးပထမအနေနဲ့တို့ပြည်သူတွေဟာမင်းတို့ရဲ့စစ်အာဏာရှင်တွေကြီးစိုးလွှမ်းမိုးမှုကိုလက်မခံကြပါဘူး။ 7 July အရေးခင်း၊အလုတ္တမအရေးခင်း၊ကျွန်းဆွေအရေးခင်း၊ဦးတန့်အရေးခင်း၊မိုင်းရာပြည့်အရေးခင်းတို့ဟာတပ်တေကံပြရုပ်တွေပေါ့။ဒါပေမဲ့အရေးအတွက်ကနေအရေးချင်းတရက်ကိုမပြောင်းလဲနိုင်ခဲ့ဘူး။အဲဒီမှာစစ်အာဏာရှင်တွေဟာတပ်ဆိုးရှေ့ကြလာတာနဲ့အမျှဇေရန်အောင်ပြီးတက္ကသိုလ်ဆက်တက်ဖို့ကြောင်းစီမတက်နိုင်လို့ဇာတိုက်စည်းလေးဝင်လုပ်ခဲ့ရတဲ့ဘူနေဝင်းသာတန်းကြွယ်တရေဖြစ်သွားတယ်။နိုင်ငံကတော့ဒီဝါလီခံလိုက်ရရော။ဒီတော့စစ်အာဏာရှင်တွေဟာသူတို့အာဏာဒီမြေကြီးအတွက်ငွေစက်ကူတွေကိုတရားဝင်ဓမြတိုက်ယူလိုက်တယ်။ကောင်းသူလေသမားတွေရဲ့မြေကွန်းကိုလည်းငွေကြေးစာတီးနှံကွန်းတွေကောက်ယူလိုက်ကြတယ်။ပြည်သူတရလုံးမခံမရက်နိုင်တဲ့အစုံသမိုင်းဝင်ရှစ်လေးလုံးအရေးတော်ပုံကြီးပေါ်ပေါက်ခဲ့ရတယ်။ဘူနေဝင်းလည်းစစ်တပ်ဆိုတာပြင်မှန်အောင်တက်တက်ပြစ်တယ်။ဝိုးပေါ်ထောင်ပြီးလှန့်နာချောက်တာမလုပ်ဘူးလို့ချင်းချောက်ပြီးတော့စင်းပြေးရတယ်။ဒါပေမဲ့ဘူစောမောင်ကကြွက်ခုတ်အလုပ်ကိုဆက်လက်တာဝန်ယူခဲ့တယ်။အိမ်သားအစိုးရသဘောမျိုးပဲရွေးကောက်ပွဲလုပ်ပေးပြီးနိုင်ရသူကိုအာဏာအက်ကစစ်တမ်းရပြန်မယ်လို့ဆိုလိုက်တော့ကြွက်မခုတ်တဲ့နွားကိုနောက်ကနွားတွေကဝှေ့ထုတ်လိုက်ကြတယ်။အဲဒီမှာနိုင်ငံရဲ့တယံဇာတတွေတစ်တော်တွေကိုစီးမရှိကမ်းမရှိခုတ်လဲတူးဆွယူငင်ကြပြီးအင်းတို့စစ်အာဏာရှင်တီမြဲကြီးကိုကြားကန်ခဲ့ကြတယ်။နောက်ဆုံးတော့ကောက်ကျစ်ရုံမာလာတဲ့ဘူတန်းရွှေရနိုင်ငံတည်တန်းသမျှစစ်အာဏာရှင်သက်ဆိုးရှည်လွှမ်းမိုးစေတဲ့2008အခြေခံဥပဒေကြီးကိုပြဋ္ဌာန်းပြီးဖွက်ခွာသွားတယ်။ဒီလိုကူစားဘောင်းဘီချွတ်သိမ့်စိန်အစိုးရကလည်းသက်တမ်းတစ်ခုသာအာဏာတည်မြဲခဲ့တယ်။2015ခုနှစ်ရွေးကောက်ပွဲမှာရှုံးနိမ့်သွားတော့နောက်တက်လာမယ့်အစိုးရခက်ခဲအနှောက်အယှက်တွေဖြစ်ကြအောင်လှုပ်ဆောင်ချက်တွေဥပဒေပြဋ္ဌာန်းမှုတွေပြုလုပ်ဆောင်ရွက်ခဲ့တယ်။ဘုံလာခံအစိုးရလို့လည်းစကားတူတူဆိုခဲ့ကြတယ်။ဒါပေမဲ့သူတို့ထက်အရေးချင်းရှိတဲ့သူတွေဆိုတော့တပ်တန်းတွင်နိုင်ငံကိုကောင်းမွန်အောင်အုပ်ချုပ်နိုင်စွမ်းရှိတဲ့အပြင်နိုင်ငံကိုလည်းတစုံတစ်ခုအတိုင်းအတာတစ်ခုထိတိုးတက်အောင်လှုပ်ဆောင်ပြနိုင်ခဲ့တယ်။ဒါကြောင့်2020ခုနှစ်တတိယအကြိမ်အထွေထွေရွေးကောက်ပွဲမှာလည်းတောင်ပြိုကမ်းပြိုထိအောင်မြင်မှုရရှိခဲ့တာဖြစ်တယ်။အဲဒီမှာသိန်းစိန်လက်ထက်က10နှစ်တိုးချဲ့ခဲ့တဲ့ကာကြုတ်ယာရုကတပ်တန်းကုံတော်ကျင်းတို့အတိုင်းဝိုင်းကအာနာရှိစင်သာလူရသွင်းကြတယ်လေအာနာမရှိတော့ရင်တိုင်အမှတ်နဲ့တောင်နှစ်ချီတုတ်ကြတော့မှမဟုတ်တာလားဒီတော့အရှက်မရှိတဲ့
ကို့အရေးချင်းကိုမသိပဲသမရယာရုပေးဖို့မင်းကတောင်းဆိုခဲ့သေးတယ်ဆို။ဒါပေမဲ့ဘိုးကတဲသီးလားထညက်လားဆိုတာကိုခွဲခြမ်းသိကြတဲ့သူတွေဆိုတော့ဂရောစွန်းလှုပ်လိုက်ကြဟန်ဒူပါရဲ့။အဲ့ဒီမှာမင်းကဘိုးနေဝင်းဘိုးတန်းရွှေတို့နဲ့ခွာရလိုက်တိုင်းပြီးညံလေးတထွာတမိုက်နဲ့စင်ငင်တုံမဲ့ယူမိုက်စွာအာနာသိမ့်လိုက်တော့မင်းသားဖြစ်လိမ့်မလားလို့ဇက်တဲလိုက်မိပါလေ။နေဤတနေမီလို့ရော်ရကိန်းဆိုင်သူလို့ဖြစ်နေရှာရောပါလားမအားလားဟေ။ဟုတ်တယ်လေ။အခုဆိုမင်းအာနာသိမ့်ခဲ့တာ3နှစ်ကျော်ခဲ့ပြီ။နှစ်နှစ်တွင်ရွေးကောက်ပွဲကျင်းပပေးမယ်။အဲ့ဒီရတဲ့ဆင့်သမရယာရုရယူမယ်ဆိုတဲ့စိတ်ကူးရင်အိမ်မက်တွေလေလွင့်ပြေသာပြုပြီးမဟုတ်လား။မနေ့ပြန်ထွက်ပြေးရမလား။တပတ်ခါပဲကြိုးစင်တက်ရမလားဆိုတဲ့အတွေးနဲ့ဥပန်နေရပြီမဟုတ်လား။ကြတော့မင်းရဲ့လက်နက်ကန်အဖွဲ့စည်းကြီးအနေထားနဲ့ဒီနေ့ပြည်သူလူထုကြီးရဲ့အနေထားကိုတွက်ချက်ခဲ့တဲ့မင်းရဲ့ညံအမျိုးမြင်နှဲပါမှုအကျိုးရလက်လို့ဇိုးရတော့မှာပေါ့ကွာ။ဓမ္မမအားလိုက်။မင်းတို့သုံးလုံးပြောဆိုနေတဲ့တက်မတော်ဆိုတဲ့လက်နက်ကန်အဖွဲ့စည်းအတွင်းကလိုက်စားပြီးတော့ပျက်စီးနေတာနှစ်ပေါင်း60ကျော်ရှိပြီကွာ။ဘူးချိန်ထိဘူနေဝင်းရဲ့မိတွေဘာအလုံးမှမလုပ်ပဲကျွယ်ဝချမ်းသာနေကြတာဘာကြောင့်ရှင်းနေတာပဲကွာစင်ကောင်ကြီးတွေးနေပြီးတော့မှစင်ချေရရှာနေစရာမလိုပါဘူးသူတို့ဘိုးအေရပြည်သူဗန္ဓာတွေခိုးယူထားတဲ့ငွေတွေပဲပေါ့အဲ့ဒါလိုပဲတန်းရွှေရဲ့မြီးလေငွေကိုလေလိုသုံးဖြုံးနေနေတာသူ့ဘိုးအေရပြည်သူဗန္ဓာတွေကိုခိုးယူခဲ့တဲ့အငွေတွေပဲပေါ့ကွာဩခုဆိုမင်းရဲ့ချမ်းသာကြွယ်ဝမှုကလေဘိုးတန်းရွှေကိုတောင်ကြော်ပြီးနိုင်ငံမှာနံပါတ်1ဖြစ်သွားပြီလေမင်းရအစမင်းပဝန်းကျင်ရဘိုးချုပ်ကြီးတွေအလေရာရှိဘူမူဘူကြီးတွေအစုံဘယ်ကောင်းမှတိုင်းပြည်ကိုချစ်မြတ်နိုးကြလို့ကာကွယ်ကျင်ကြလို့ပြည်သူအကျိုးဆောင်ကျင်ကြလို့စစ်မှုထမ်းနေကြတာမဟုတ်ဘူးကလားလက်နက်ကင်ဆောင်ပြီးအာဏာတပဲသားလောက်ရရင်တရားမဝင်မတရားလုပ်ကင်ခွင့်ခိုးယူခွင့်ရှိနေကြလို့ပဲဘယ်အကောင်းမင်းအစဘသူကများတိုက်ပွဲအတွေ့အကြုံရှိပါသလဲကင်ပြောစမ်းခုတော့မင်းတို့စစ်အာဏာရှင်တွေကိုအမြင့်ဖြတ်ဖို့နိုင်ငံလုံးအတိုင်းအတာနဲ့လက်နက်ကင်တော်လန်ရေးဆင်နွှဲလာကြတော့မင်းတို့ရဲ့ standard army ကြီးဟာတိုက်တန်းရှုံခွေးပြေးဝက်ပြေးလမ်းမြူတောင်အဖွဲ့စည်းကြီးဖြစ်ပါပေါ့လားမင်းတို့အထက်ပိုင်းရဲ့စီမံခန့်ခွဲကြီးကြီးအမိတ်ပေးမှုတွေနဲ့တိုင်းမှုဗျူဟာမှုတွေကတိုက်ပွဲဝင်နေကြရတာလေနေမြေတွေလက်လွတ်ရစစ်ပွဲတွေရှုံးနေကြတဲ့အခါကျတော့ဟိုလူလွှဲချဒီလူလွှဲချဟိုလူဖြုတ်ထုတ်ဒီလူဖမ်းချုပ်ဖြစ်ကြရောဒီလိုပုံနဲ့ငိုကြီးချုပ်ကြလျင်ဖြစ်ဘာအိမ်တို့မပြန်နိုင်ဖြစ်တော့မှာပဲเอ้นี่กုံးชุบอย่างเนาะตะเตยอจีซงสิตไดจาชงยะดีที่ปุ่นเนตยานี้บาที่เมกาจุ๊กเล็ดถ่ามาจုံตุ่ยเนียได้มะงาดกาอยู่แห่ชีปะซนไส้กองสุสุดโลผิดตัวดาบ่กว่าပြောอย่างเนาะนี่ดั้นมาอสฉีเกะดโลนวากะนวาอลุมะลุเบะจั่วขุ๊กจาโลเอ้เมนูเล็ดนักกันอภเวซียะจั่วขุ๊กณีจาเดนวาดิย่อกูไซปิ้วเกะดาดิโอกูบาดากูเบะရိတ်သိမ်းကြပြီတော့ဟုတ်ကဲ့ပါကောင်းနီရဲ့ဆောင်းပါးကိုကျွန်တော်ຫນွေလင်းရန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရေတော်ဘုံအောင်ကိုအောင်ရမည်